ောက်တိုဘာ29ရက်ကစတဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့နဲ့ပူးပေါင်းမဟာမိတ်တပ်တွေရဲ့စစ်စင်ရှိဟာအချိန်တိုအတွင်းရှမ်းမြောက်ပိုင်းအပြင်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းထိရောက်လာခဲ့တာတွေ့ရပါတယ်စစ်စင်ရေး9ရက်တာအတွင်းစစ်ကောင်စီရဲ့စခန်းကြီးစခန်းငယ်စစ်ပတ်ဆိုင်ရာတပ်စခန်းပေါင်း80ကျော်ကိုသိမ်းဆီးနိုင်ခဲ့တဲ့အပြင်ချင်းရွှေဟော်ဖောင်းဆိုင်နဲ့တိမ်နီမြို့တွေကိုအလုံးစုံထိန်းချုပ်ထားနိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီဘက်ကရှမ်းမြောက်ပိုင်းစစ်ရေးအခြေအနေနဲ့ပတ်သက်လို့သတင်းထုတ်ပြန်ရမှာလေစစ်ကောင်စီအနေနဲ့မြို့၃ခုကိုလက်လွတ်လိုက်ရပြီဖြစ်တယ်လို့ဝန်ခံထားပါတယ်စစ်ကောင်စီတရင်ထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဇော်မင်းထွန်းကတော့အစိုးရရဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေရဲ့လုံခြုံရေးအဖွဲ့အစည်းတွေရဲ့လက်လွတ်လိုက်ရတဲ့နေရာတွေရှိပြီးအဲ့ဒီနေရာတွေကချင်းရွှေဟော်ဖောင်းဆိုင်နဲ့ကျူကုတ်တို့ဖြစ်တယ်လို့ဆိုထားပါတယ်အဲ့ဒါကြောင့်ညီနောင်မဟာမိတ်အဖွဲ့တွေရဲ့စစ်စင်ရေး9ရက်မြောက်တဲ့နေ့မှာချင်းရွှေဟော်တိမ်နီနဲ့ဖောင်းဆိုင်နဲ့ကျူကုတ်ပန်းဆိုင်တို့ကိုအလုံးစုံထိန်းချုပ်ထားနိုင်ခဲ့ပြီဆိုတာသိကြသွားခဲ့ပါတယ်။အဲ့ဒီစစ်စင်ရေးတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအမြောက်အများသေဆုံးဒဏ်ရာရခဲ့တယ်လို့စစ်လက်နက်ခဲယမ်းနဲ့စစ်အုံအဆောင်အများအပြားကိုလည်းတိမ်စီရရှိခဲ့တယ်လို့ညီနောင်မဟာမိတ်အဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်အောက်တိုဘာ30ရက်မှာစစ်ကောင်စီရဲ့အင်အား50ရှိတဲ့တပ်စခန်းတစ်ခုလုံးကို2နာရီအတွင်းချိန်မုံနိုင်ခဲ့ပြီးအချိန်မီအညံ့ခံခဲ့တဲ့စစ်ကောင်စီတပ်သားတွေကိုတယောက်မကျန်းအသက်ချမ်းသာပေးကာဘေကင်းရမှာလုံခြုံစွာနေရာထားပေးခဲ့လို့လည်းဖော်ပြထားပါတယ်2029စစ်စင်ရေးစတင်ချိန်ကစပြီးစစ်ကောင်စီဘက်ကအသက်မသေးလို့တဲ့မိသားစုနဲ့ပေါင်းစည်းလို့ပြီးအလင်းဝင်ရောက်လာသူအယောက်100ကျော်ရှိခဲ့လို့လည်းညီနောင်မဟာမိတ်အဖွဲ့ကဆိုထားပါတယ်။အောက်တိုဘာ30ရက်ကအထူးဒေသတစ်ကိုကန့်ခရိုင်ကွန်လုံမြို့နယ်ဟဲ့ဟော်ရွာကပြည်သူ15ယောက်ကမ်မိုင်းဒေသအခြေဆိုင်ချင်းလင်းတရင်ခလာရ143ကဒုတရင်မှုနဲ့တက်ခွဲမှု2ယောက်အပါအဝင်အရာရှိအရာခံတပ်သား41ယောက်ဟာညီနောင်မဟာမိတ်အဖွဲ့ရိစီမှလက်နက်ချသွားခဲ့တာပါ။အောက်တိုဘာ29ရက်ကလက်နက်ချဖို့အတွက်2ဦးနှစ်ဖက်ဆွေးနွေးခဲ့ပြီးမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA ဘက်ကအသက်အာမခံချက်ပေးတဲ့အပြင်စစ်တုံမန်းတွေအပေါ်ထားရှိရဲ့မူဝါဒအတိုင်းစောင့်ရှောက်မှုပေးမဲ့သဘောတူညီချက်နဲ့စစ်ကောင်စီရဲ့ခလာရ143တပ်ကလက်နက်ချခဲ့တာဖြစ်ပါတယ်။အဲ့ဒီလက်နက်ချခဲ့သူတွေကိုတယောက်လမ်းစိတ်15သိန်းနဲ့စုစုပေါင်း3,900ကျော်ပေးပြီးလူငင်းချမ်းသာခွင့်ပေးခဲ့တာဖြစ်ပါတယ်။ဒါကိုကြည့်မယ်ဆိုရင်စစ်ကောင်စီရဲ့တပ်တွင်းအခြေအနေတွေဘလောင်အထိပြိုလဲနေပြီဆိုတာသိနိုင်ပါတယ်။စစ်မြေပြမာတပ်သားတွေအလဲလဲအပြိုပြိုဖြစ်နေခြင်းအနာသိန်းစကောင်းဆောင်နဲ့စစ်ဘိုလ်ချုပ်တွေကတော့ပျော်ပွဲရှင်ပွဲတွေအခမ်းအနားတွေကိုတက်ရောက်နေခဲ့တာဖြစ်ပါတယ်။ဆိုကရေတီစုပေးပွဲတက်ရောက်တဲ့စကောင်းဆောင်ရဲ့ပုံတွေကိုစစ်ကောင်စီမီဒီယာတွေကတခန်းတနာဖော်ပြပြီးရှမ်းမြောက်တိုက်ပွဲတွေကသူတို့နဲ့မဆိုင်သလိုလှုပ်ပြသွားခဲ့တာပါ။ဒါဟာစစ်ကောင်စီအနေနဲ့ရှမ်းမြောက်တိုက်ပွဲတွေကိုစိုးရိမ်စရာမလိုကြောင်းဝါဒဖြန့်သွားတာဖြစ်ကောင်းဖြစ်နိုင်တယ်လို့ငါတို့အတွက်တည်ပေးမဲ့သူတွေအများကြီးကြံသေးတယ်ဆိုပြီးစိတ်အေးလက်အေးနေပြသွားတာလည်းဖြစ်ပါတယ်။ဘလို့ပဲကြည်ကြည်အာဏာရုံးတိုက်အနေအစားချောင်ဖို့အတွက်အသက်ပေးရတာတန်ရဲ့လားဆိုတာကိုတော့စစ်ကောင်စီတပ်သားတွေစဉ်းစားဖို့အချိန်တန်နေပြီလို့ထင်ပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ AA, MNDAA, TNLA တို့ကလည်းသဘောထားကြီးစွာနဲ့စစ်ကောင်စီလက်အောက်ခံမြမတပ်မတော်သားတွေအတွက်အထူးတိုက်တွန်းနှိုးဆော်ချက်ဆိုပြီးထုတ်ပြန်ပေးခဲ့တာဖြစ်ပါတယ်။ညီနောင်မဟာမိတ်အဖွဲ့တွေအနေနဲ့စစ်ရေးရှီမန်းချက်ပြည့်မြောက်အောင်ဆက်လက်ဆောင်ရွက်သွားမှာဖြစ်ပြီးစစ်ကောင်စီအဖွဲ့ဝင်တွေအနေနဲ့စစ်စခန်းတွေကနေလက်နက်အတာဖြစ်စေအလင်းဝင်ရောက်တာဖြစ်စေလုပ်မယ်ဆိုရင်အမြန်ဆုံးဆက်သွယ်ပေးဖို့အတိပေးချက်ထုတ်ထားခဲ့တာဖြစ်ပါတယ်။အလင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတွေရဲ့အသက်အန္တရာယ်လုံခြုံရေးကိုအထူးအာမခံပြီးလူကုန်တိတ်ခါစစ်သားကုန်တိတ်ခါမထိခိုက်ရအောင်ဆောင်ရွက်ပေးသွားမယ်လို့လည်းဆိုထားပါတယ်။ဒါအပြင်ဘလို့ညှဉ်းပန်းနှိပ်စက်မှုဖမ်းဆီးချုပ်နှောင်မှုမျိုးကိုမှမလုပ်ဘဲမိသားစုဆွေမျိုးတွေနဲ့အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်
အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားမယ်လို့လည်းပြောထားပါတယ်။အဲ့ဒါတွေအပြင်လမ်းခရီးသွားလာဖို့အတွက်လိုအပ်မဲ့ခရီးစရိတ်တွေကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးမယ်အပြင်မကျန်းမာသူတွေကိုလည်းကျန်းမာရေးဝန်ဆောင်မှုစောင့်ရှောက်မှုတွေနဲ့အတက်နိုင်ဆုံးစောင့်ရှောက်ပေးသွားမယ်လို့ညီနောင်မဟာမိတ်အဖွဲ့ရဲ့အထူးတိုက်တွန်းနှိုးဆော်ချက်မှာဖော်ပြထားပါတယ်။လက်ရှိစစ်စင်ရှိမှာရခိုင်တပ်တော် AA ကတရင်ဆယ်ရင်အင်အား3000ဝင်ခြင်းတအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကတပ်မဟာ9ခုအင်အား8000ဝင်ခြင်းမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကတပ်မဟာ4ခုအင်အား9000နဲ့အထက်ပါဝင်နေရလို့သိရပါတယ်ဒါအပြင် MNDAA တပ်မဟာ611နဲ့တွဲဖက်ထားတဲ့ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA တရင်နှစ်ရင်ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် BPLA စစ်ကြောင်းနဲ့အညာ PDF တရင်နှစ်ရင်တို့မှလည်းစုစုပေါင်းအင်အား1000လောက်ရှိနေတာဖြစ်ပါတယ်။နောင်ချိုဘက်မှမန္တလေး PDF တရင်9ရင်ကအင်အား1200ဝင်ခြင်း၊မိုးကုတ် PDF တရင်3ရင်ကအင်အား400လောက်ကလည်းစစ်စင်ရေးမှပူးပေါင်းပါဝင်နေတာဖြစ်ပါတယ်။အဲ့ဒါကြောင့်ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရှိဟာအင်အား2000လောက်ရှိနေပြီးအာဏာရှင်စနစ်တော်လှန်ရေးမှအကြီးမားဆုံးတော်လှန်ရေးတပ်ဖွဲ့အင်အားစုစုစည်းမှုလို့ဆိုရပါမယ်။ဒီလိုစုဖွဲ့မှုအားကြောင့်လည်းညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရှိဟာအချိန်တိုအတွင်းစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့ပြီးရှမ်းမြောက်ဒေသအတော်များများကိုထိန်းချုပ်လက်ညှိုးတာတွေ့ရပါတယ်။အခုဆိုရင်ညီနောင်မဟာမိတ်အဖွဲ့ဦးဆောင်တဲ့စစ်စင်ရှိကိုနေပြည်တော်ကဓာတ်ရိုက်ကွပ်ကဲနေရတဲ့အခြေအနေထိရောက်နေခဲ့ပြီးဖြစ်ပါတယ်။ညီနောင်မဟာမိတ်အဖွဲ့စစ်စင်ရေးစပြီးနောက်ချင်းရွှေဟော်ကိုဖားကန့်စစ်စင်ရေးတာဝန်ကျတဲ့တမ33ကနောက်တန်းမှာနားတဲ့တရင်ကိုစစ်ကိုလွှတ်ရလူ80လောက်ပါတဲ့တရင်လုံးမြောက်ပိုင်းအဖွဲ့တွေခြေမုံချင်းခံခဲ့ရတာပါ။စစ်ကိုလွတ်လိုက်တဲ့တရင်လုံးခြေမုံခံရပြီးနောက်မှာစစ်ကောင်စီအနေနဲ့စစ်ကိုအ мян ထပ်မပို့ရဲတော့တာတွေ့ရပါတယ်။တစ်ဖက်မှာမြောက်ပိုင်းအဖွဲ့တွေကရှမ်းမြောက်စစ်တွေရေးလမ်းကြောင်းအလုံးကိုအပိုင်ပိုင်ဖျက်တောက်ထားလိုက်တာကြောင့်လေကြောင်းနဲ့သာစစ်ကိုပို့ရမယ်အခြေအနေဖြစ်ခဲ့ပါတယ်။လက်ရှိမှာစစ်ကောင်စီအနေနဲ့နေရာအနှံ့စစ်မျက်နှာဖွင့်ထားရတဲ့အခြေအနေဖြစ်တာကြောင့်လည်းတပ်ထုံးလုံးဖို့အတွက်အခက်အခဲရှိနေတာတွေ့ရပါတယ်။ဒါအပြင် AA ကလည်းကချင်စစ်မျက်နှာနဲ့ရှမ်းမြောက်စစ်မျက်နှာသာမကစကိုင်းတိုက်မှာပါဝင်ရောက်တိုက်ခိုက်ရမှာရခိုင်မှာလည်းအချိန်မရွေးတိုက်ပွဲဖော်နေတာကြောင့်စစ်ကောင်စီအတွက်အတော်လေးကိုအကြက်အတဲဖြစ်နေရလို့ဆိုရပါမယ်။စစ်ကောင်စီအနေနဲ့ရှမ်းမြောက်ကတပ်စခန်းတွေကိုတိုက်ခိုက်ခံရနေပေမဲ့တပ်ကိုလွှတ်နိုင်တာမရှိဘဲလေကြောင်းနဲ့လက်နက်ကြီးတွေဒုံးပစ်ကူတွေသာပေးနေခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့တပ်စခန်းတွေတစ်ခုပြီးတစ်ခုသာကျသွားတယ်ဘာမှထူးမလာခဲ့ပါဘူးပြီးခဲ့တဲ့အောက်တိုဘာ30နဲ့31ရက်ကတော့လာရှိုးနဲ့တိန်နီကိုစစ်ကူတပ်တွေဆေလွတ်ခဲ့တာတွေ့ရပါတယ်ဒါပေမဲ့အဲ့ဒီအင်အားလောက်နဲ့ရှမ်းမြောက်တစ်ခုလုံးကိုပြန်လည်ထိန်းချုပ်နိုင်ဖို့ဆိုတာကစစ်ကောင်စီအတွက်စိတ်ကူးရှင်တတ်တာဖြစ်မယ်ထင်ပါတယ်ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေး9ရက်တာအတွင်းမြို့4ခုနဲ့တပ်စခန်း80ကျော်ဆုံးရှုံးခဲ့တာကိုကြည့်ရင်စစ်ကောင်စီတပ်ရဲ့တိုက်ရီခိုက်ရီလွန်စွာကျဆင်းနေပြီးပြိုလဲနေပြီးဆိုတာငြင်းမရတဲ့အချက်ဖြစ်နေပါတယ်။မြန်မာပြည်ပြည်ရင်းစစ်တမိုင်းမှာ9ရက်အတွင်းစစ်စခန်းပေါင်း80ကျော်အသိမ်းခံရပြီးရှမ်းမြောက်စစ်တွေရေးကွန်ရက်တစ်ခုလုံးပစ်တောက်သွားတယ်ဆိုတာမှတ်တမ်းတစ်တခုစံချိန်တစ်တခုလည်းဖြစ်ခဲ့ပါတယ်။ဒီအခြေအနေကိုစကောင်စီတပ်သားတွေအမြန်ဆုံးနားလေသဘောပေါက်တဲ့နေပြီလို့ထင်ပါတယ်။